အားလုံးပဲမင်္ဂလာပါဒီတစ်ခါအင်တာဗျူးဆက်ရှင်လေးကတော့ဒီဖြိုး MSI ကနေပြီးတော့မကြခင်မှာနိုင်ငံသားဟိုကြောင့်ပါတက်မဲ့ဒီအမွာဒီညီကိုနှစ်ယောက်နဲ့အင်တာဗျူးဆက်ရှင်လေးစီစဉ်ပေးထားတာဖြစ်ပါတယ်ကျွန်တော်မောင်လေးမင်္ဂလာပါဟုတ်မင်္ဂလာပါမောင်ဟုတ်ပါမောင်လေးတို့တယောက်ချင်းစီရယ်ပေါ့နော်ဒီနာမည်ရယ်နောက်ကိုဘယ်ကြောင့်မှပါတက်မဲ့ဘယ်ပရိုဂရမ်ပါတက်မဲ့ဆိုတာချက်လောက်မိတ်ဆက်ပေးပါအောင်ဟုတ်ဟုတ်ကျွန်တော်နာမည်ကတော့ဒီဟာမင်းခန့်ပါခင်ဗျာကျွန်တော်ကအခု DNL College မှာ Business Administration Program ပါတက်ပါအောင်ကျွန်တော်နာမည်ကတော့တယောက်မင်းတက်ပါကျွန်တော်ပြန်စားကောလိပ်မှာ cinematic art film production program ပတ်သက်မှာပါခင်ဗျာ။ဟုတ်ကဲ့ပါ။ဆိုတော့ဒီပေါ့ US ကိုဘာကြောင့်တက်ဖို့ရွေးချယ်တခဲ့ရလဲ။ကျွန်တော်အနေနဲ့ဆိုရင်တော့ပေါ့ဒီ film production နဲ့ပတ်သက်ပြီးတော့ဟိုကျွန်တော်ကြည့်ကြည့်ရပေါ့နိုင်ငံတွေတခြား industry တွေအဲ့လိုပတ်ကြည့်အောင်ကျွန်တော် US ကိုပဲအကြိုက်ဆုံးလို့အဲ့မှာပဲသင်ကျင်နေဆိုတော့ US ကိုမျှတာပါခင်ဗျာ။ဒါဖြစ်အဲ့မှာ Hollywood လည်းရှိရနော်။ဆိုတော့ဒါ movieproduction လုပ်တဲ့တကယ် famous guy တွေဖြစ်တာပေါ့နော်ဟုတ်တယ်အမောင်လေးอ่ะကျွန်တော်အရင်နေကြတော့ US ကလို့ freedom ရှင်ရမ်းဖြစ်လို့ရ freedom နေတယ် okay US got down the front but တက်ချင်တာပဲအဲ့ဒါကြောင့်ကြီးလိုက်တာပါဟုတ်ပါတယ်ဒါဖြင့်ညီကိုမျိုးဆိုတော့အဆင်ပြေတာပေါ့နော်မိဘလည်းစိတ်ချတယ်နော်ဒါ business ကလည်းဒါဖြင့် US education နဲ့လည်းကောင်းနေတယ်မှာပါတယ်နော်အဆင်ပြေပါတယ်ဟုတ် okay ဆိုတော့နောက်ထပ်နေကုန်တစ်ခုအကြတော့ပေါ့နော်ဒီ US မှာ college တွေ university တွေအများကြီးရှိတယ်အဲ့ဒါမှဘာလို့ DNC collegeဟိုဝင်ချင်ရတယ်ဟုတ်အစတော့ကျွန်တော်အဲ့လိုအလေးဖက်မှာတက်မှတော့စဉ်းစားသေးရတယ်ဒါပေမဲ့ဟိုကောပထမဆုံးအဲ့မှာကျွန်တော်တက်မှဖြစ်တဲ့ဆိုတော့အတွေ့အကြုံမှညာလေးလိုရဲ့အဲ့တော့ကျောင်းတကယ်ချင်းတယောက်ရှိရဲ့နေရာကိုကျွန်တော်ယူလိုက်တယ်အဲ့မှာအဲ့နာကကွန်မြူနတီကောလိပ်ကိုလိုက်ချကြည့်ရတဲ့အခါမှာကျွန်တော်ဒီဟန်စာကောလိပ်ကိုတွေ့ရတယ်ဒီဟန်စာကောလိပ်ရဲ့ ranking တို့ပြီးရင်သူ့ရဲ့အဲ့ teacher college teaching college တို့ဘာလို့သဘောကျနေတဲ့လဲဆိုဒီဟန်စာကောလိပ်ကိုပဲယူဖြစ်သွားတာပါဟုတ်ကဲ့ဟုတ်ဟုတ်ကဲ့ကျတော့ဒီမေဂျာဘိုင်းပေါ့နော်မေဂျာမှာကျွန်တော်ကမှလို့ညှောက်ပြောခဲ့တယ်တယောက်က business နောက်တစ်ယောက်ကကျတော့ဒီ film making ဘိုင်းပေါ့ဆိုတော့ဘာလို့ဒီ film making ကိုယူခဲ့တာလဲပြောတော့ဒီ film making ယူပြီးအခါမောင်လေးနေနဲ့ကိုယ့်ရဲ့ career life ပေါ့ future life ကိုဘယ်လိုမျိုးဆက်ပြီးတော့သွားမယ်လို့ပုံဖော်စေချင်တာလဲဟိုကျွန်တော်အနေနဲ့ဟိုဒီရုပ်ရှင်တွေကိုတော့ကြားတယ်ပြီးရင်ဟိုကိုကလည်းတော်တော်ဒီရုပ်ရှင်နေတယ်ခက်သန်းနေတာဖြစ်လို့ဒီ film making career ကိုရွေးရပေါ့ပြီးလို့ရှိရင်ကျွန်တော်နေဒီ bachelor ပြီးရခေါင်းမှာလည်းဒီမြန်မာနိုင်ငံမှာပဲပြန်ပြီးရုပ်ရှင်တွေအများကြီးရိုက်ဖို့ရှိပါတယ်ပြီးရင်အဓိကတော့ကျွန်တော်အနေနဲ့ trailer နဲ့ action movie ကိုတစ်ခါထားရိုက်ချင်ပါတယ်အမလည်း trailer ဒီ trailer ဘိုင်းပေါ့နော် action ဘိုင်းတွေကိုပုံပြီးစိတ်ဝင်စားဟုတ်ကဲ့ပါဗျာပြောင်းလဲနေပါတယ်ဟုတ်ကဲ့ပါဗျာအောင်လေးอ่ะကျွန်တော်ကတော့ business ကိုရွေးဖြစ်တာကျွန်တော်အရင်လုပ်ငန်းတွေဝင်လုပ်နေတဲ့အချိန်မှာပေါ့ဒီတော့ဘုံကရှင်းရရို့ဘုံရ modify လုပ်ချင်တယ်ပေါ့အဲတောင်းပြီးလို့ရှင်တော့ဟိုဘက်မှာဟိုတန်းနေနေတော့အတူတူယူပြီးတော့ဒီမှာပြန်ပြီးတော့အိမ်တော့ဝင်လို့ပြောနေရပါတယ်ဟုတ်ကဲ့ကောင်းပါတယ်ညဆိုရည်ရဲ့တဲ့နော်ဟုတ်အမြဲဆုံးကိုဖြစ်ချင်တဲ့ဒီ career life ပေါ့နော်ကိုရဲ့ future life ကိုလည်းအမြဲဆုံးမျှဝေတဲ့ဆူတောင်းပေးနေပါတယ်ဟုတ်ကဲ့ကျေးဇူးပါတယ်ဟုတ်ပြီဆိုတော့အဲဆိုနောက်ထပ်မိခွန်းတစ်ခုအားကြတော့အမတို့ဒီမလို့ចောင်းပတ်တက်မယ်ပေါ့နော်ចောင်းပတ်တက်ဖို့အတွက်အဲ season နဲ့အခါမှာ MSI နဲ့ဘယ်လိုမျိုးချိတ်ဆက်ခဲ့လဲဆိုတာလေးတစ်ချက်ပြောပြပေးပါ။ဟုတ်။အဲ့ biggest လာပိုင်းတော့ကျွန်တော် IS ဖြစ်ပြီးရဲ့အချိန်မှာကျွန်တော်တကယ်ကြည့်ကျွန်တော်မြင်သူကအဲ့အချိန်မှာ US သွားတော့မှာ။သူတခြား agent တွေရောရှောက်တယ်။ဒါပေမဲ့သူကိုယ်တိုင်ကဟိုဒီ Amazon ကနေလို့သွားလာတယ်။ Amazon ကမြင်နေဆိုတော့ကျွန်တော်ကလည်းမြန်မြန်သွားခြင်းနဲ့ဆိုဒီဝင်လာပြီးရှောက်ဖြစ်လာတာ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ Okay ဆိုအဲ့လိုမျိုး MSI နဲ့ကျောင်းပိုင်းမျိုး visa processing ပိုင်းမျိုးပေါ့နော်လုပ်တဲ့အခါမှာဂျင်းနဲ့အားရမှုရှိတာပေါ့နော်တော်တော်လေးအဆင်ပြေပါဗျာဟုတ်ညံနဲ့တော်တော်လေးအမောက်ကြည့်ပြီးဟုတ်ရပါတယ် visa ဖြင်းမဲ့ရက်ဆိုလည်းအမောက်ပေါ်ရင်လိုက်ပြီးတော့တန်ရုံမှာလိုက်ဆောင်ပေးရတော့ဆိုတော့ visa ဆောင်တဲ့ပိုင်းမှာလည်းဇာခွဲပြီးတော့ဗေထာနာမှာဘယ်လိုပြရမလဲဟုတ်ကဲ့ဆိုတော့ကျွန်တော်တို့အထက်ရောက်တော့ပို့ပြီးတော့အဆင်ပြေရဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုရစ်လာပါညာလည်းတိတ်မရှိဘူးညာထဲမှာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်လို့ feedback လေးကြားရတယ်အမကူရနေပါပြစိတ်ကူတယ်ကျမတယောက်ချင်းဒီတိုင်းတော့ပေါ့နော်ဘသူ့ကိုမဆိုရစီခြင်းနဲ့ဖြစ်စီခြင်းနဲ့သွားစီခြင်းနဲ့ဒီဟိုဘယ်လိုမလဲသူရဲ့ကလေးရဲ့ပညာရေးတိုင်းကြောင့်ပေါ့နော်ဒီမှာဆုံးသွားရလို့ဘာလို့မဖြစ်စီခြင်းကိုရတဲ့လောက်ဟိုကူညီပေးခြင်းနဲ့စီစဉ်ပေးခြင်းနဲ့အမဆိုင်နေနဲ့နော်ဟုတ်ကဲ့ Okay ဆိုတော့အာဒီ visa တန်ရုံမှာ visa interview ဝင်နေပေါ့အဲဝင်တဲ့အခါမှာ counselor ကနေပြီးတော့နောက်ဆုံးပေါ့နော်အဲမင်းရော visa approve ပေးလိုက်ပြီးတော့ visa is approved လို့ပြောတဲ့အချိန်မှာဖြစ်သွားတဲ့ချက်ချင်းအဲ့အချိန်မှာဆက်ဆက်ချင်းဖြစ်သွားတဲ့ feeling လေးတခြား sharing လုပ်ပြပါဟုတ်ကျွန်တော်အဆအရောဟိုသူရောစောင့်နေရတာနောက်ဆုံးဝင်ပေါ့ဒီအချိန်ဒါပေမဲ့သူက approve ခဲ့တယ်ကျွန်တော်ကျွန်တော်ကြော်သွားတယ်ကျွန်တော်ကြာပြီလို့ဒီ visa ကိုကျွန်တော်ဆက်ကိုပို့ရွှေ့ခဲ့ရတာအကြောင်းပြီးပေးလိုက်တာကျွန်တော်ဒီကြားမှာကျွန်တော်ကြားမှာနော်ညီမွေးကဒါပေမဲ့အဲ့မှာတော့တော့ဆိုသူက AM ကျော်သွားတယ်။ဟုတ်ကဲ့ကျွန်တော်အနေနဲ့တော့အခုလုပ်နေတာမတော့တော့တော့လို့ဆိုပြီးတော့ဟိုပြောလဲပြောတယ်စိတ်လေးအရင်လှုပ်ရှားသွားတော့အဲ့မှာဟုတ်အမလေးအဲ့တော့မှတ်ရပါတော့အပြင်မှာ
စောင့်နေတဲ့ကျောင်းသားမိဘတွေနဲ့စကားပြောကြပါဘူးเนาะဒါဆိုအကုန်လုံးလည်းရင်ထုံမန်းတော်နဲ့စောင့်နေကြပါဘူးလေအဲ့ချိန်မှာမောင်တို့နှစ်ယောက်အိမ်ကြီးအဖြူလေးနဲ့ထွက်လာအမတွေ့လိုက်တယ်ແລ້ວວ່າສາໂຕລະຕາຍຸງຊິມາສ້າງບໍ່ຍາບໍ່ປີນ້າມາແລ້ວສ້າງຍາສໍກູວ່າສ້າງແນ່ຜູ້ໆເລີຍຫຍາໂຕລະຫາສໍຖွက်ລະບໍ່ອະຕາລະຍ່ານຫນີຖ້າເລີຍມາຈີຍາດີຄະເລີຍແຂ່ຊີລ້ານໂອເລີຍມາຈີແດ່ເນາະສໍດີຊີລ້ານນີ້ດີຍ່ານຫນີຖ້າເລີຍບໍ່ຫມູດີອະມາຍ່າແດ່ຍ່າໂອເບ້ກູເລີຍຍິນຄົງນາບໍ່ເອີ້ໄຂມາຕົ້ານແນ່ໄຂມາໂຫມັນລຸຍາກະມາມາບໍ່ຕື່ເດີ້ບໍ່ນາອະມາເຊກູຣິຕີ້ແນ່ມາສະຖາຍີບໍ່ຍາအဲအချင်းချင်းတိတ်တော့မဆုံးနဲ့တူတယ်လို့မျက်နှာလေးကရွှင်ပြင်းရွှင်ပြနေပေါ့နော်အဲဒီမှာနောက်တော့မှမောင်တို့ဆက်ကြအမက okay ဆိုတော့ဒီလေးဝိုင်းပြီးတော့ထုတ်ထောင်းပြအဲ့ကြမှာတကယ်ကိုပျော်သွားဗျာပြင်းနဲ့မြောက်စလုံးပေါ့နော်မျိုးလုံးမြောက်စလုံးအမကမြောက်လုံးလူမျိုးဒရိတ်ထဲတစ်ချိန်ထဲမှာရတဲ့အခါကျအမလည်းအရင်ပျော်တယ်ဒီလိုမှမလို့ဆက်နော်ဟုတ်okay ဆိုတော့ဒါကတော့နောက်ဆုံးမိကုန်ပါเนาะနောက်ဆုံးမိကုန်နေရာကြတော့လူမျိုးကိုကသွားရမယ် US ကိုသွားမယ်ဆိုတော့နောက်မှထပ်ပြီးတော့လာခြင်းနဲ့ဒီ US တင်ဖို့ကိုပေါ့เนาะ foreign မှာကျောင်းသားတက်ခြင်းနဲ့ကျောင်းသားကျောင်းသူတွေအတွက်ကို senior တွေအနေနဲ့ဟုတ်ဘယ်လိုတွေအကြံပေးခြင်းနဲ့ဘာတွေမှာခြင်းနဲ့ဘာတွေပြင်ဆင်သင့်တယ်ဘယ်လိုလုပ်သင့်တယ်အဲဟိုမှာမလို့ကဘယ်လိုပြင်ဆင်ခဲ့တယ်ဆိုတာလေးချက်တော့ပြောပြပါစကားလက်ဆောင်လေးကျွန်တော်လည်း trade လို့တော့ဘယ်လိုမျိုး this design တော့ပြင်ဆင်တာမျိုးတော့မရှိပါဘူးဗျာတော့တာလောက်ပဲလောက်တာပါဗျာအဓိကတော့ဟိုဘောတကယ်လို့ US ကိုလိုက်လာခြင်းဆိုရင်တော့မက်ဖြူကိုဆက်သွယ်ဖို့အကြံပေးပါတယ်ဗျာဟုတ်ကဲ့ဟုတ်ဆိုတော့ MRV ဘော English ပေါ့နော် English ကမှတော့ IELTS yes နေရာလုံးဖြေထားဆိုအဆင်ပြေတာပေါ့လေအမအနေနဲ့ဆိုလို့ရှိရင်လည်းဒီအဓိကတော့ English ဆာပေါ့နော် English preparation ရေပြန်လာခွာကြတော့ဒါကအမအမြဲတမ်းဒီရုံးမှာလို့ခေါင်းနဲ့ဒီ seminar လုပ်တိုင်းဒီရှင် online နဲ့ zoom seminar လုပ်တိုင်းအမကျောင်းသားတွေကိုပြောရဲ research များလုပ်ဖို့ပေါ့နော် research များလုပ်ဖို့စာများဖတ်ဖို့နောက် english prepare တေးချာလုပ်ဖို့ english ဆိုတာကကိုသွားမဲ့နိုင်ငံက english language က main ဆိုလို့ရှိရင် english prepare ပေါ့အဲ့လိုမျိုးနဲ့တခြားခြားသောနိုင်ငံတွေပေါ့သွားမဲ့ဆိုလို့ရှိရင်အဲ့နိုင်ငံရဲ့ဒီ character ပုံစံလေးနောက် language ပိုင်းပြီးတော့အနေချင်းသမင်းသားရေတောက်နောက်လေးတော့သိထားတော့သူတို့ကပို့ပြီးတော့အဆင်ပြေတာပေါ့ခလေးဟို communication ပိုင်းညာလုပ်တာအစားပေါ့နော်ထိုင်းစီလဲထိုင်းပြပေါ့okay ဟုတ်ကဲ့ပါဒါဖြင့်ကျေးဇူးတင်ပါတယ်ဒီလာပြီးတော့အချိန်ပေးပြီးတော့ဒီမျိုး interview session လေးမှာလည်းပါပြီးတယ်မောင်မျိုးရဲ့အတွေ့အကြုံလေးလည်း share လုပ်ပြပြမလို့လည်း MS Sanita လို့ပြပါမောင်မျိုးညာဆုံးကျေးဇူးများကြီးတင်ပါတယ် okay အခုဆိုလို့ရှိရင်ဒီမောင်မျိုးနှစ်ယောက်ပေါ့နော်ဒီ MY ကိုနှစ်ယောက်မောင်မျိုးနှစ်ယောက်ရဲ့ဒီ interview sharing session လေးကိုနားထောင်ပြီးတော့အဲဘာတွေပြင်ဆင်တင်လဲဒီ US မှာကျောင်းသားတက်ဖို့တော့ပေါ့နော်ဒီသူရဲ့တကယ် main career life ကိုဘယ်လိုမျိုးစေဘူးပေါ်ခေါ်ထားလဲဆိုတာလေးတွေကိုသိစိတ်ပြီးပြီလို့ထင်ပါတယ်။ဒါကြောင့်မလို့မောင်လေးတို့လိုမျိုးပဲ US တင်မဟုတ်ဘူးအခြားခြားသောနိုင်ငံတွေကိုကျောင်းသားတက်ခြင်းနဲ့ဆိုလို့ရှိရင် MSI ကိုအချိန်မီးဆက်သွယ်ဖို့အတွက်ဖိတ်ခေါ်ပါတယ်။ MSI ကနေပြီးတော့ကျောင်းသားချက်ကိုတူးချင်းစီအတွက်ကိုအသေးစိတ်စိတ်ထည့်ရနေပြီးတော့တစ်လက်တစ်လက်နဲ့ကူညီပေးဖို့အနေနဲ့စဉ်းစားရှိနေဆိုတာကိုပြန်ငေါပလိုက်ပါရှင်။Thank you.